ဇာတ်လမ်းကောင်းကောင်းတွေကိုအစဉ်အမြဲကြည့်ရှုနိုင်ဖို့အတွက်ကျွန်တော်တို့ရဲ့ MK Entertainment YouTube Channel လေးကို Subscribe လုပ်ထားပေးကြပါခင်ဗျာ။ကိုရဲ့ရှေ့ကျမမြန်လို့ခင်သမီးလေးတွေ့တာခင်ရောက်လာခဲ့ပါလေအကိုကြီးတည်ဆုံးသွားပြီမေအကိုကြီးရဲ့ကျေးဇူးတရားတွေကျမရဲ့ရှင်နဲ့မှာအမြင်နဲ့အောင်မြင်ရပါမယ်ကိုကြီးHello ลิเมซันมาฮะตังเงินนี่เนี่ยก็ไม่เคยพูดพูดไปเสร็จลูกอ่ะล่ะบาริซาชื่อลูกเลยอ่ะฮะนี่สิงาอํานวยลงล่ะพอเอเอเสียจ้ะเสียจ้ะมาถอดล่ะโอเคเยสซันကိုငါတို့တွေចောင်းပြီးပါပြီဆိုတော့ဒီမှာလုပ်မယ်လို့သိပြီးပါတယ်ငါတို့ဟာငါဖေဖြစ်စီခြင်းပဲသူရဲ့ဥဒင်းနဲ့တက်မယ်လို့မဆေးပူလာတာနေအောင်ဘယ်လိုစဉ်းစားတာလဲငါတော့ငါမိဘတွေရှိတယ်မျိုးပြန်ရမှာပါပြီးရင်တို့ပြောတဲ့စကားကိုနားထောင်အောင်အာခင်ရလဲဟာနေရလဲသားသမီးဆိုမှတော့မိဘစကားကိုနားထောင်အောင်မှာကြည့်ရလို့မဟုတ်ဘူးလားသူတို့ကငါ့ကိုအိမ်အောင်ချပေးမယ်ဆိုငါတို့စကားကိုနားထောင်အောင်မှာလားဟင်အဲ့ဒါတော့ငါမပြောတတ်ဘူးဟာနေမိဘတွေကနေကိုအိမ်အောင်ချပေးမယ်ဆိုတော့ဘာသူနဲ့လဲငါတို့မျိုးကတထင်ခင်မနီးမိပါရင်လည်းငါတို့မိပါရင်လည်းရက်စရမျိုးလိုနေကြရတယ်နေနေမိပါစကားကိုနားထောင်လိုက်ပါမြတ်စွာဟုတ်တယ်။ဘာပဲဖြစ်ဖြစ်ဟာ
哎呀，俺来木工嘛，楼阁就天天干的呀，你跑那条路干啥来了？你那可以办啥活呢？你老来木工的呀？俺生意的今年，楼外面要来办的呀，是吧？你咋讲的？哎呀，俺来第二天去你那，是不？ 俺那路旁边，俺那个店，俺叫你上来看来着。可是咋办？OK。你没有打算我那不老家了？今天你到哪了？去的呀？现在大太阳的都叫来了，咱们过些年不忙包的吧？哎呀，俺那生意搞不好。 哎呦，你帮俺补完呢，俺这两天送那边嘛，好不啦？哦，你俺两口来的时候，妈，你老给家里就不留两天嘞？啊，俺老给家住在那家里，姑妈出门家来了。哦，对吧？俺两口来的时候，俺叫你，俺老出来的那。没吧？俺妈来啊，等于这一家子都你表哥家的，俺叫你俺两口来呀。 妈，对吧？等下子，你我是有的看嘛，公司不让我的。外面业绩给啥起来，所以工业也经常出来了。你打算啊？你不是表妹？哈哈哈！天啊嘞！那我没打算去吧？哈，你那个呢？江苏这的，江北多少？江南这快家嘞？哎，我问问俺爷爷婆的问题。啊，不接的，就表一位，非常意外的。 对吧？俺你俺娘家里的，没有错了嘛。你都要在那等没说了，我讲侬娘对吧？对呀，你那不是讲对呀了嘞？讲那话，别人咋都不管。你说话呗哈？路过嘛，表弟我亲戚呀，路过我，路过我，讲那话，人家路来送我的。哎，不哈，路过过来要来了嘞，到外面会的呀嘞。 谁比谁努力，你哪能？俺那里，你那都是边对呀，我哪里的？不露根，俺那边对呀，我哪？不露我哪了？表姐怎么？啊，你那啥呢？你怕你小表娘呢？张总阿姐么表？阿弟没啥没，阿弟没啥没，没啥没，刘姨妈妈姨，大王我没表，没。谁？ 咱家都没来呢。啊，没有没有，家里边奶奶住了。对吧？没有都没有。都没来。家务也省呢，喏，没来都没来上下班了。哦，都没弄啥的，到这里来吧。没有弄到啥的。开开，你有啊？把工资给俺们了没有？可以。 俺没有打开伢的，说那家来伢了。俺想我找侬悄悄打的哈，俺路嘛俺联系那边说了，爱情家嘛得理他们的。俺俩，俺过去他的老安的呢，真的真的，看我那马蹄，老给啥的，因为脾气的啊。俺过得了，可是变白色木的，去你的说了，家来伢了。俺，俺老路旁边伢嘛没得有。 俺老爹那个兄弟伢说了，俺都没留了，俺可以没在呢。俺都没留了，俺谁不嘞？俺可留了，张某张某没留哪样嘞？他说，你都没留，我也为啥不留留回来？这卡得里了，都留留回来。这卡得里了嘞。
အိမ်မော်စင်စင်လိုက်ဖို့ပြီးတယ်လေအေးလေငါရောက်လာပြီပဲကလေးရဲ့ဝေယဝိဆာအားလုံးငါတောင်းဝန်ယူပြီမဟုတ်ပြီလားအေးပါနေကူရောက်လာဆိုတော့အနိုင်လိုက်အောင်လေနောက်မှပဲငါလည်းကိစ္စအနည်းရှင်းပြတော့မယ်မင်းစံဒါငါပြောနေတဲ့နေရာထွက်နေသမီးလေးရဲ့ဦးလေးကိုရက်ကြီးမင်းထွက်ဒါငါတကယ်ကျင်းမင်းစံနဲ့ဒါနဲ့အလဲတက်တယ်ပဲလားအလဲလဲလာရင်နဲ့ငါရဲ့အလုပ်ကိစ္စရင်နဲ့သမီးလေးကြောင့်ကိစ္စရင်ကိုကြီးကိုရောက်လာလေဩသမီးလေးကြောင့်ဖို့ကြောင့်ယူကိစ္စတွေကားဒရိုက်ဘာလို့ရဲဆိုတာတော့လက်ခံပါတယ်။နေ့အလုပ်ကိစ္စအတွက်လူလူရဲဆိုတာငါကြောက်လို့ရှိနေတာပဲလို့ပါ။ဟဲ့ဒီဘလို့ပြောလိုက်တာလေ။မင်းရဲ့ဆန်ငါတို့ကိုညီဖို့ရောက်လာ။မင်းရောမင်းကိုရှိကလေးကလုပ်ငန်းကိစ္စတွေဘလို့များစိတ်ဝင်စားနေလို့။ငါရောနေ့ကဘလို့များအားကိုးနေရလို့လေ။ဒါကနေ့ငေါ့အားမကိုးတာလေ။เนี่ยงอกอากุบาเลยหลูก็ပြောဘူးလို့လားနေအခုလုံနေတဲ့အလုပ်တွေအကုန်လုံးကငါ့ကိုရှိခဲ့ရငါငါ့ကိုနဲ့အတူအလုပ်တွေတွဲလုပ်ခဲ့တာအကုန်လုံးလုပ်ခဲ့တာအခုငါ့ကိုမရှိတဲ့နောက်ပိုင်းမှာနေတရားတဲ့အလုပ်တွေတိမ်ကျုံလုပ်နေတာငါလုပ်ပေးဖို့လူလို့လားအေးအခုလည်းနင့်သဘောနဲ့နေငါ့ကိုဘာမှမတိုင်ပင်ပဲလှုပ်ချင်တာကိုနေလှုပ်တယ်နောက်တော့မှပြဿနာတစ်စုံတစ်ခုပေါ်ပေါက်လာရင်နေကအဆုံးမဆုံးနဲ့လား။ဘာပြဿနာမှာတက်เสียအကြောင်းရှိဘူး။ပြီးရပါပြီ။ပြီးရပါပဲဗျာ။အဲ့လိုလား။သူနဲ့ငါနေရ။ဒီစားကလေးတော့မတည့်ဘူး။ဟဲ့ပါ။ဒီနေ့ခီးပန်းလာ။တော့ခဏလေးပြရမလား။စိတ်ညစ်ရတဲ့အဲကွာ။ဘယ်ကြောင့်လဲမှမသိတဲ့ကောင်းအောင်ပြော်လာရတယ်လို့ဘာဖြစ်လို့လဲဦးကြီးရဲ့ဘာဖြစ်ရမှာလဲအခုအေဦးလေးမျက်လို့တကယ်မျက်စုတဲ့ကောင်းတော်ကောင်ရောက်နေတယ်ဒါများဦးကြီးဟာအဲ့ဧည့်တွေရောက်နေတာဟာဧည့်တွေမဟုတ်ဘူးအရှင်လုံးမဲ့ကောင်းကွာဘယ်လို့အဲ့လိုမမကြီးတော့အင်းတော့ထပ်ပြုတ်မဲ့ဆိုတဲ့ကောင်းလားဟာအဲ့ဒါမသိပါဘူးကွာမျက်လို့တားမိမြကိုစောက်ရှောက်ဖို့ဆိုပြီးရောက်လာတာပဲโอ้ดาเมียกูนี่อ่ะအခုမှမနာလို့ဖြစ်နေရပြန်ပြီအခုလေးတော့မြောက်ကိုနှစ်ပတ်မိပါရာအစလေးကတော့ဒူထားရတာနာဘာလဲငါကလေးမျိုးယူရမှာလားအခုလေးရဲ့ဒူတော့ပဲဥစ္စာတော်ရတာကွာမင်းကအကန်နေလျှောက်ပြောမနေနဲ့ခေါင်းကိုက်လို့စဉ်းကျင်နေရတယ်ဩခေါင်းကိုက်ပြောင်းအခုဖြေးနေပြီမလားဗျဖြေးရမပြေးဖြစ်ရေဘယ်ပြေးမလဲအွှေတွေတော့ပုံနေတဲ့ဥစ္စာကိုပြောစမ်းညာนี่น่าจ้องตีไหลโหตีเอาอกูเนี่ยอกูนี่เนี่ยป้องเนี่ย73นี่จ่อนี่อยู่เลยเปียซู้ว่ะกูเสียบาผิดตะเลยสว่ามีคำมั้นมิดตาล่ะเจ้าอกูนี่คนนี้มาชื่อเนี่ยบลาดกันปုံนี่ลูกท่องจ่อเลยจ้าเอาอะลองยาเนี่ยปะสันนี่อกูนี่บาลุกเลยอยู่เลยฮะงาแล้วตะเท้ผิดมะล่ะสู้ภิแล้วจริงนี่ตั้วทุ่มมิอ้าวอะคือตะเคียนมันเพิ่นละคว้ยขึ้นไปบ่บ่าวThank you.
Aku mah, saya tahu jenis mana orang ya. Kau isu mungkin le ya. Lautan mah, nona itu belum ni le. Kau mah, ni apa? Mana le barang ni? Ni ya, memang dah dia utai suruh. Hari atau milik kisah ye, ing kisah. Longgan kisah. Ni dia utai belum lama ni mah. Eh, apa jual apa? Kau ye ni ale, bapa aku belum ni aku. Tenet-tenet tu kisah ini nampak pihon ni lah. Besar ni tunggu lagi aja me. Tunggu kisah ni bapa tunggu jauh. Aduh, ngah dia terpelu orang tu apa? Kebab ni. Abu ni nau ngah dia orang jauh lagi. Ni bapa am. Ni balu cincin le, bapa cincin le tu. Ngah alung si jenis jauh pun, apa lah? Eh ha. ลูกมาพอป้องดูเองก็พี่เอาเทสิมาดีกว่านี่จะมองว่านี่ดีมิวมาเนี่ยตั้งยังจะป้องดูนี่ไม่ใช่หรอกอ๋อแล้วงั้นเนี่ยไปแต่ไม่ใช่ป้องดูนี่หรอกใช่หรือเปล่าฮะทำไมตัวลูกกูต้องชนะกูพี่ชนะกูยังเนี่ยชนะมันกูไม่เลยมีเดียวลูกไปยามเลยอะไรเนี่ยเว้ยนี่เอาตัวดีอย่างเดียวคงเสียก่อนเลยสัวเนาะเรื่องงานนี้เนี่ยตัวดีอย่างไรฮะ你阿婆妈讲起来嘞，你哪听起来嘞？比如，比如把皮拿开。比如，你阿婆妈带我去不老西路是了，好比吧。我嘞，哎，你带我先讲，你是用我拿给的，OK。OK。我这都一大笔，就别讲了。 给他们，大家好。林先生，我这边在搞，他们那个张大伯，你们那边马来西亚来搞的，对不对？是。我们那边在搞电商哦，他们那边在搞的。 现在还得加班上了，他们没有。好，刚好马上来买嘛。哦，哎，你也做完了没？那老弟我嘛。到了。对不对？来。辛苦了。你老板。好，你老板。我老板。 妈妈，你等下去那边啊？找到了哈，不要等下这样嘛。给他吧，哎，爸爸。好，爸爸也过来。都别找了。他来照顾不了，那等妈妈也留不了了。阿哥在家里，说的，接下来。过来，慢点啥？哎，咖啡那给我一杯。好。别闹。 喂，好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 
杨梅，明早我不会被抓的，太麻烦了。哪里你在忙？我不知道。好，今朝谁来？爸，明天谁来呢？哈哈哈！爸，爸嘞，我今天谁来了？好呀，二叔，没必要吧？你不追，对吧？明天我不会再去的追，我不怕了的。哦，二叔，我不怕了的，今朝嘞，我反正我没压住吧。
没办你了，本来拉稀了，我不要再忙。等你家里吧，我说。对啊，把等你去也买了。没办你了，先拉稀的，先拉。没拉我不也是拉稀的，就这里我。啊，多嘛太多，没有我靠那做菜路呀的，没办来了。俺就让我们老板来接。真的，我上了山呢，我看他有点伤悲吧，俺就带他来吧。我把这看他，看他伤悲吧。啊？得了，别家了，别家还有钱，别家。你这看嘛，没对象无所谓。 没几个，前年的这事落来了。没在这里的。啥人啊？你看一下，才几年没女的了，在哪里？咱们这把把年龄大了，还为了买烟呢？你咋讲？ 以前有白血丝，白血丝那个。嗯。那等于啥？谁雇人啊？都是高那边。我谁雇人啊？没好包哈。我姑姨们送人的话，谁雇人给来？他们哈，嘛阿里家里阿妞，我有农业的，我家小妞都过，谁雇的嘞？过去送农民去了，他可把工程做批开吧。 姑娘，哪位是？俺是农业的，就是我。对啊，俺阿姑嘛，好了。哎，林彪子喽，俺来镇内的了，过年去吧。当然，你家呢？家一个。 我本来呢，咱楼里的，他比较少点。嗯，俺那边都是村长那里哈，不管俺那嘛，都把俺爷的关系也的。哎，那嘛，哪有办事务的，他们那些村上面的村长嘛，俺们楼上的岗位的，你弄啊，一个的。哎呦，你干嘛？你干嘛？你。 他们爱在你那边，俺也在这里。看完你，你也别没有，好。咱们呢，我干嘛？那年龄没他大点吧？好点哈。你呀，来这里，首先来讲那个，年纪娃子那帮爱对了，比如杨路，年龄没给俺们。哎，谁姑爷来后街的现在钱给了哈？姑说的三亚来香港。 老他妈比亚多呢，我那明天拿回去呢。对，刚完了。我嘞那边那个幺六二哥，以前呢不在这单位嘛，你们也我嘛单位有的呢。哎，老他妈的呢，我出班上下来嘛单位有的。年底前呢嘛，不如上午庙里特别多车钱的来，是吧？你俺我表哩，俺公公单位有上一边。 这是怎么样的？老他妈有了，多年来都亏不了，六万多都单位赔他妈的，你让俺赔他妈那边，今年赔哟。好嘛。你穿衣来这一边，拿来包着。这里，外边你穿衣，这个都得好棉，俺也。 今年年年哦，上药病。这是怎么样的？我不晓得。看，我把孩子去。还想去吧？哦，大过年年三呢，我哥哥那家了。怎么没事的？好个。都底下那不代表没事哪里行，先别来呢。好个吧。哎，大新干，我不晓得呢。那你家妈的也让我们没事哪里呢？ 好嘞哈，他没来这片，以前给啥这片呢？张强和三娘嘞。呀，俺们就这么倒霉。给杨奶奶倒霉的。我看不见。是。谁人都不要留心，杨奶奶来过来呢。好个吧。第二，没有六万钱的东西。啊，六万钱的刚完来过呀，才完六万来钱家。 咱们别的单路，没有，我啥帮我表达了啊？俺的朋友收马来过，这都收马来过去啊？
恩师过来教你了，什么阿五教你的？没阿的恩师，我没来过，你不老点嘞？有阿的不什么多？好，好个老哥，不啦？老哥，没阿的我阿姐，哈。这个老安静的啊咯，苦情的意思嘞。平时不得吃点米的啊，伢你说的没良心的。啊，这话对你老意思有点有用嘛。嗯，你讲的李老六呢，意思老没的啊，喏，还有个李李的上进他，我在现在里面都不得弄。谁家话姑爷？啊，苦情的咯，吃点的意思呗。谁没吃啊？吃点的对个流行，故意不拉讲低吧嘞。最近的是哪个车来？这车我不知道，不留的。这车可能的。啥意思啊？知道那边的业主，没那边没你了，你来给扫墓，老土啊，哇，老俺们怎么谈啊？别的，没了，知道住哪里了？八卦，嘿呀！我如果可以，你叫破他了不？啥干不上的吧？这老苏路在这边，可留边边说我的宝吧。你怎么？没有民主嘛，我边边边边说没说到。没碰见人啊，我一直到路没碰。好吧，今个啥来着？我一直到路。边边说呀嘛。没丢，没过过开马路也得没有啊？好吧，他就说抢哪了？我把路给他标。克里奥，都没问题啊，故意就是去那搞那个呗，别多耶。都阿没事哟，今朝姑子阿姑又阿碰上别人，可怜呢，为爷爷陪我转，每段修来看家耶，今朝过来多久没？大妈，都阿没呀，今朝兄弟没事比，不算特别来嘛，不算爷爷来看家耶，今朝六月五有事比，今朝姑爷的今朝就上家去，今朝别别。没呀，这是错，咱熬着没开眼嘛。你我不老用，啥？啊？那套吗？啊？啊，就是不挨了嘛吧？啥路安里的事？那个路我一样来的，过一路的就上阿不老用。那路对门面嘛？没得汤是吧？我来去汤面嘛。妈的，可里没有蛋奶吗？那汤汤没加蛋奶，只能够打给就是呀。呀哩，阿拉生了，没阿蛋了，我那看了有多大。再一次，对吧？
ကလေးရဲ့တပ်ပေါ်သူ့အမိတိုင်တဲ့ဖုန်းနံပါတ်ကလေးရဲ့အမိနာမည်မြတ်နိုးဒီမှာကျွန်တော်ရဲ့ဖစ်စရင်က ကဲဒီဝါရီတစ်ခွက်လောက်တော့ငှဲ့ပြလိုက်ပါဦးဒီပြည့်စွေ ဒီနေ့ဒီမှာတာဝန်ကြနေရ ဟုတ်တယ်ဆရာရဲ့ဟိုလင်းရွယ်သူရဲ့ဥရာကြီးနဲ့ဒီမှာတာဝန်ကြနေတာဟိုဆရာကမုန်းမှာပဲလားဟိုဆရာကအလုပ်ထွက်လိုက်ပြီလေအော်ဒါနဲ့ဆရာအိမ်အောင်ကြသွားတယ်ဗျာအာလင်းရွယ်လည်းဆရာကိုသူကြီးနေကြပြီဆရာအိမ်အောင်ကြသူကြီးလူပြိုကြီးဗျာဘာတာလိုက်ကြဆရာရဲ့ဘာဝမ်းတာလဲအော်ဘာမှမဟုတ်ပါဘူးဟိုဆရာနဲ့အခုလိုပြန်တွေ့ရတာဟုတ်မတားရေပြောတာပါ ဘုန်းဘာရောရူးရင်းနေပွားနဲ့ဆရာတကြားပြေးခဲ့ရတယ်ဒီနေ့အခုဒီတတိယနေရောင်းနေဆရာဘူးတော့ရရှိမှရဖြစ်နေပြီလူလည်းမဟုတ်ပါဘူးဆရာရေဟိုဒါနဲ့ခလေးရဆရာဒီမှာလေဟောမဟုတ်ပါဘူးသင်ငယ်ချင်းရဲ့သမီးပါသင်ငယ်ချင်းမအားတာနဲ့ဟိုကဘူးလာဆရာဟုတ်ကဲ့ဆရာဒီမျိုးမှာတော့တက်ပူနေရှိရင်လည်းဒီနေ့တော့ပြောနော်ကောင်းပါပြီဗျာကောင်းပါပြီကောင်းပါပြီအဲ့ဒီရောနော် ဟုတ်လေဟုတ်လေဟုတ်လားအေးအေးဒါကြီးရေဟိုမင်းကြောင့်ကြောက်ကြလားဟုတ်ကဲ့ကိုလေးဟုတ်ကဲ့ကိုလေးအိမ်မပေါ်သွားလိုက်ဟုတ်ကဲ့ကိုလေးဟုတ်ကဲ့ကိုလေးဒီမင်းကြီးချိုးပြလိုက်ဟုတ်ကဲ့ကိုလေးဒီနေမင်းရတာမလားဟုတ်ရမ်းလေတာပဲ ကျောင်းစင်းနဲ့ပန်းချင်တွေကိုလိုက်ပို့ပါလို့လိုက်ပို့ပေးခဲ့ရတယ်။အော်ဖိုင်ရမလားကိုကျေပြီ။ဟုတ်တယ်။ဟေးဟာငါသမီးလေးကိုလိုက်ပို့ပေးနေတာတော်တော်ကြာပြီ။ဒီကျေးဇူးတင်ပါတယ်။အာခင်ရလဲ။နင်းနဲ့ငါလည်းကြာမှာကျေးဇူးတင်ရမယ်ဆိုတာပြောစရာလိုလို့လား။နင်းသမီးလေးကိစ္စအောင်ငါအားလုံးတာဝန်ယူတယ်။နင်းနဲ့နင်းအလုပ်ကိုလည်းယူဆိုင်ပြီးတော့ဟုတ်ကဲ့လား။ခင်ဗျာရေးချိုးလိုက
Hello? Hello? Ho, okay, gue. Jangan, ni ya coba gue. Ya! Ini kalah ya? Ini kisah gue, jangan pion lo bakal. Kalian gue kalau lo, pion lo. Ha! Azu! Nggak lo pion, hold. Ini lo, mau bau gue ya. Jangan kalian gue kalau lo pion lo. Aku itu kalau kau tahu yang nak pinai mai. Ya, aku kan mau bawa kau ambil. Aku menurut tengah siang kalau jamu jamu dong dia kui. Aku jamu jamu cai mai kalau kau tahu bawa ni lah. Kau tu cai mai kui. Ngadu kau bawa ni. Nih yang ngadu lumai lupa lukai lah. Hah? Ho, aku tu kau ni mau bawa kui ya. Jono mereka aku ni jamu ni dapat apa? Tak ngadu lupa macam aku ni ni orang gua. Ngadu kau ngadu lupa. กูยังขอไม่เสร็จไม่ได้ไม่ได้จับจับไปยังไงเนาะเนาะโอเคโอเคสิ่งที่ยากมากกูอ่ะกูยังรู้ไม่ได้แล้วยิ่งเจ้าอันนี้เราเอาเงินไปไปมาเนาะเสียใจจังมากกว่างาลุงงาตีเลยอ่ะที่ไม่รู้ว่ามาละอะไรที่นี่เราไม่ได้ไม่รู้สิแต่มาตึงจะถอนตึงจะถอนบอกจะถอนไม่อยู่แล้วใจเนาะโอเคเสียใจมากกูคุณ
จ้าไรล่ะบาดูเลยคลีลาพูดเป็ดตัวเลยฮะบาเป็ดอะไรงาโรคลีลาพูดมันสุดเลยสิเป็ดตัวเลยฮะไอ้เราตัวเจ้ามาได้มั้งทุนอะไรมาวะดีกว่างาโรคดูไปง่ายพี่คลีมาโรคกูเลยไปขอไหมกูดูไม่น่าอะไรยังไม่จีนเนาะตัวยีก็จะเลยลงเลยเฮ้ยเอาเลยเต็มที่ก่อนเอาเลยใจเย็นกูไอ้ลูกเป็ดน้ำมาใจเจ้าหนีกูตัวเราไหม ใส่มาปูเลยเนาะโอเคเอ้ยว่ะนี่นานี่ก้าวนี่เนาะนี่มาดูได้เลยมาบ้ามาดูบ้าโอเคมาบ้ามาดูบ้าเนี่ยนะจะมาอยู่ที่ไซฮะนี่น้องมาเลยลงงานเนี่ยมีอาชีพดีเลยนะน้องเนาะมาเนี่ยในใจจะเข้าลาบไปไหมเนาะ Ya, ngadu apa yang terjadi ya? Oh, kaya gue nih.
Hello? Hello? Mak mian nak kena apa? Apa ni? Cuma mian nak kena, betul balai je. Cuma baru lepas kami ada tukar pelawa. Kami ada milih bermacam siri surau. Kami tiga. Okey, tiga malai je, tiga malai. Tiga ya, kena tiga nara. Kami ada milih lagi, jual pelan ni ramai. สาวชาวกันเนี่ยเปียกมั้งฮะสาวชาวกันสาวชาวกันเปียกโอเคจะมาเปียกมาละจะมาเปียกมาละไปแล้วเปียกมาเลยใช่ไหมติงตงดองเนี่ยมาเลยใช่ติงตงดองติงตงดองฮะล่ะฮะเลยฮะติงตงดองมีอะไรเทียนนี่ดูฮะอ๋อไม่เทียนมาเอาใช่ไม่เทียนมาไม่เอาไม่เทียนมา จะมาทำไมเลี้ยวจะมาทำไมเลี้ยวบ้ามาเลี้ยวบ้านเนาะเลี้ยวตัวเขาเลี้ยวคิดได้ไหมได้เลยไม่ใช่ยายมั้งเนาะโอเคจะมาปะสาวเบลลาไปยามเลยก้าวมิจุดทับอยู่สัตว์ตัวนี้เอ๊ะขมยาเบลกาอยู่แล้วแม่งวยเต็งตงดองนะไม่ติดใจหรอกนะเชื่อว่าขมยาจะหนีเนาะเชื่อว่าจะเอาใจเราเสีย ขมยาตมีเลี้ยวจุดตับอยู่กับขมยาเองปุ๋ยเลยอีฟองขมยาต้องทำอะไรสักอย่างฮัลโหลฮัลโหลเบียร์ฟงเลย ตัวรู้ขอร้ายเลยเนี่ยแต่รู้เปลี่ยนไม่ช่วยได้ก่อนเลยไม่ดีเนาะตัวรู้พาไปเลยตัวมิลิวอาจารย์เต็งโตดองเนี่ยเปลี่ยนช่วยยากเลยเนี่ยฮ่าไม่ใช่เลยดาวว่าเต็งโตเนาะตัวดองเต็งโตเนาะนิ่มไปมาเลยไปยามาบ่ฮะงาตัวมิลิวแต่กับผู้วิ่งเฮจีดาวเว้ยเอามาตัวไปยามาเลยตัวรู้เปลี่ยนเสื้อตัวเมย์เลย จะเอาเบียร์ได้ไหมครับเดี๋ยวนี่สาวบ้องซะเลยเอาอยู่วันนั้นจะเป็นเรนโนลี่ไปเอาเงินวัดทุกทีนะอ่านมาดิเนี่ยไม่เอ็นดูเลยนะเนี่ยดูคงเส้นหัวเปียกตลอดเลยไปดิโอเคจะเอาจะไปเงินเอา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 เ
ကလေးကိုဖမ်းခေါ်သွားတဲ့သူတွေကမျက်နှာဖုံးစွန့်တဲ့သူတွေဆိုတော့သူတို့ကိုဖမ်းဖို့တော့တော်တော်ကလေးနေတယ်။ဟုတ်တယ်လေးနေရ။အဲ့ဒီခင်းဖြစ်တဲ့နေရာလေ။အိမ်ပေါ်စင်စင်ကကလေးကိုခေါ်တင်သွားတဲ့ကားနံပါတ်ကိုမမေ့လိုက်တော့ဘူးဝေးသွားတာ။ဟုတ်တယ်ကွန်မြတ်။သူတို့စီးရဲ့ကားမျိုးစားလေ။ဟိုအခုခေတ်ပေါ်ကားမျိုးစားတွေဆိုတော့ ကားရုံလိုလိုက်ပြီးစစ်ဆေးပြန်ရင်လည်းမဖြစ်နိုင်ဘူးထင်တယ်နော်။ဟုတ်တယ်လေနော်ဘယ်လိုလုပ်ဖြစ်မှာလဲ။လင်းရွာရတော့အတက်နိုင်ဆုံးလင်းရွာလူတွေကိုသူတို့စောင့်ကြည့်ဖို့ချထားတယ်။အာအိုက်ကောင်နေရာဒီလောက်ကိုအမြဲတမ်းလူလူလှုပ်ရှားနေတဲ့ကောင်ရောင်းမသိပါဘူး။လည်းရဲစက်ရဲ။ကိုကောင်ကိုရိုက်သွားတာပဲကြည့်ရော။ကိုမြေကောင်ကတန်းရဟောတတ်တာလေ။တတ်တာပါလေလင်းရွာ။ကိုလည်းရှောင်လိ
ကိုစေးရုံမှာမစင်းနိုင်တဲ့ပြေနည်းနည်းပါလေးနဲ့စုံစမ်းပေးပါဦးလေးနော်ဒါမဲ့လေဟိုသူတိတ်တိတ်နဲ့အပြင်ကိုအရင်ကြီးပေါက်ကြတော့အခုမဖြစ်စေချင်ဘူးစိတ်ချပါကုန်ရဲ့လေးနဲ့တောင်ထားလိုက်နော်
ไปเลยจ้ะเจสุจังมาเลยเนี่ยโอ้กูรู้แล้วจีบเลยเจสุจังมาอย่าไปกุมเนี่ยกุมเนี่ยอ๋อไปดูอะไรเลยไม่รู้ว่าลินเนี่ยมันว่ามันอ่ะสุลินเนี่ยเปลี่ยนอะไรมาเนาะเอาใหม่ เฮ้ยเป็นโอเคงวยเส้นนี้พี่เอาป่าเลยสิจะมางวยกูไปกูแพ้หนึ่งเท่าไรกันล่ะจะมาเบลล่าพวกพยายามเลยไม่ลาเดียวมึงดูงวยวันนี้ยัดตัวไหนเท่จะมาทำมิลิโอจะมากูเลยลาเขาลงยาวล่ะจะมากูเลยลาเขาพยายามสิเนี่ยทำมิลิบ้ามันพี่บอกว่างามุกอยู่กับมิลิโอติดนะแล้วลูกเดือนนี้อะไม่มาอยู่ป่าลูกจ้ะจ้าจีนเลยเนี่ยทุกคนพงไปเลย เนี่ยมีประมาณสี่เดือนแล้วดูเดือนเลยโอเคไม่ใช่เดือนนะเฮ้ยนี่งูอยู่เปล่าเลยหรอไม่ใช่เนี่ยไม่ต้องเปลี่ยวไปบินอะไรอย่างเงี้ยงูอยู่มันเปลี่ยวเช่นเราเฮ้ยเล็กตีไว้บ่ฮะไปหาสาวจะได้ไหมจะน้อ จะเอาคุณไปลาเยอะไปไหมโอเคทำไมเลี้ยวประมาณร้องมาอะไรเนี่ยที่มันร้องมาเนี่ยเดี๋ยวเอาคุณพี่เอาหัวตัดมาอ่ะก็ขอได้ไหมเนาะภาษาดีไปแล้วเลยการอะไรมาภาษาดีไปแล้วเฮ้ เฮ้ยนี่เนี่ยนะเนาะมาทำไมเลี้ยงในช่างของเราเนี่ยเนาะเฮ้ยเจ๊บาดูเลยพวกเราเนี่ยมึงยืนอะไรอยู่เนาะตัวเราเยี่ยงของเราคุยยาเอ้ก็ดูว่ากูเปลี่ยนไปสิจริงๆตีนเนี่ยทำละอัดขาเลยสุดอ่ะฮ่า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 ฮ่
这话得代表啊，我有。这有点笑啊。对，投币家里的，投币人来想，刚好过来。对，他俩。有没啥没？无罪。你讲你也错，没关系吧，老板。
เดี๋ยวจะมาซื้อเลยเดี๋ยวฉันโทรกูแล้วไม่อยากเจอเขาไม่งั้นเดี๋ยวอยู่แล้วเนี่ยติ้งติ้งอะไรสิอะคุณเป็นไงพี่บอกช่วยงูหายไปเดี๋ยวจะไปไหนดีมวยเล่าสวยจริงก็สาลุยาไปแล้วยาเลยมีเอ็ดหัวยาเลยไม่เป็นสู้หรอกเชยน่าเลยเชยจะล่ามาได้หัวยาพี่ก็ยาวเลยอุจเจเนี่ยช่วยแต่โบราณนั่นตีตัวพี่ที่จะ ไม่เอาปูดีเดียวเลี้ยงหายรู้ว่าบอกเสียแค่ไหนโอเคไม่ยากไม่ยากเดี๋ยวเขาเลยไม่บอกพี่ดีละเลยจ้าเขาขอเพื่อน ลุงน้องแต่ยังเรื่องอารมณ์ตัดต่อว่าว่าบีเอ็มพี่ยังความแม่สุขขอว่าลุยยาบีแต่ถ้าแม่เอ็มยังรู้เช่นนั้นตีบีเขาลุยจะช้ำนะเพื่อนเนาะโอเคเสียมาลุยแต่เสียใจกงน้องน้องจะมาเยี่ยบีไหลไหมเจริญรอแก๊สกองดาวมาถูกต้องเลยมาโอเคเสียมาเจริญจะมาเพื่อนพี่บอกเนาะ ตมิลีตัวเองบาดรู้ดีเลยยังมีตมาริงาสีฟงเสร็จดีอะไรเลยงาตมิลีโอ้เต้นต้องนอนในช่วงยามนี้ดิอ๋อเต้นต้องนอนคือปีเลยเหรอปีเลยจ้าบัวฮะงานนี้จะกูต้าปีแค่ไหนดิโอเคเนี่ยเนี่ยบาดรู้ปีเลยจ้าเลยเนี่ยงาสีบาดรู้ปงเสร็จจ้าเลยโอ้งาตมิลีโซนเนี่ยสุดหรอพาลูกบ้ากันยามมันไม่ตีวะพี่วันนี้อะไรนี่มาเก้าเลยทุกข์ก่อน รู้งานนี้ก็มองมาซีมาซีนุ่ยพูดอะไรต้องรับผิดชอบได้ไหมนี่ที่เราคุยเฉยๆยอมแล้วดีกว่าเฮ้ยไม่เอาดิลูกอ่าได้ปะก็ยังมีเสียงเลยเนี่ยฟังเสียงเลยดีกว่าดูมันเจ้าเลยอะไรดีกว่าแล้วว่าจะอุ้มเพื่อนดีก็ต้องอุ้มเพื่อนเลยนะมึง แต่เนี่ยยาวเว้ยเนี่ยแต่เนี่ยอะไรดีที่ว่าเราที่พาเจ้ายาวเลยกูยังเลยอ่ะที่เราเมื่อเราตุ๊ดมาเปลี่ยนเบสไปบนชนรุ่นสี่ยาวแล้วดิเมื่อรู้รู้พาเจ้ารู้รู้ไอ้ตัวไอ้เราไม่ทราบหรอกที่ว่าเราไม่ทราบทำไมวะเราไม่ใช่เนี่ยเราใช่ไหมอะไรกูยังที่ว่าเราพูดเฉยๆเป็นยามาใช่เรา มวยมีอะไรมาปาร์ตี้ด้วยเจ้าอะไรกูจะไปงานได้กว่าจ้ะก็เลยกูเกลียดเจ้ามาอ่ะยินดีด้วยที่มาลูกเดียวจ้าเลยฮะก้องเลยกว่าแล้วเจ้ามาตีด้วยกันเจ้าก้องเปลี่ยนเนี่ยบอกว่า ไอ้เรื่องเจ้ามากกว่าที่เขาไล่ไปโน้ตสอนนี่เราฮะเนี่ยเอาไปก็ได้เดี๋ยวช่วยเนี่ยพ่อวางก่อนเลย แม่จ๋าตัวเราไม่ใส่เลยก็รู้อยู่แล้วข้าวอ่ะน้าลุงลุงไม่ได้พ่อหลับพ่อหลับไม่ยกขึ้นเลยดีอ่ะดีอ่ะแล้วเราใส่ทำไม
့ကျွန်တော်ကိစ္စပြီးသွားမှာခမဲနဲ့ဆိုင်ရည်ကြီးပဲကျွန်တော်ကြီးပြန်ထိုင်ပါဘဝနဲ့တမိုင်းကြောပါရောင်းပြီးမတည်ကောင်းလာလာလာမင်းနဲ့ဦးကျွန်းနဲ့ကိစ္စပြီးသွားတယ်ပြောကျွန်တော်ဦးကျွန်းနဲ့အလုပ်ကိစ္စပြီးအခုလူစုလာမလို့ပါဘူးရေဟဲ့စင်ကြီးပေးတဲ့ပါဇက်ကိုဘာမှဆုံးမပေးရဘူး။အာ။ကျွန်တော်ဘာမှမလုပ်ပါဘူးခွေး။ဒီစခုတောင်းမင်းမင်းကတော့ခေါ်ပြီးမှတောင်းမှလို့ဖြစ်နေပြီရဲ့တော်။မလို့ဒီစင်တူဆိုရင်ကျော်ဒီမှာပါလာတဲ့ပါဇက်တွေအကုန်လုံးယူပါပါ။ကျွန်တော်လည်းဘာမှမလုပ်ပါနဲ့။မင်းဦးကျော်မင်းကိုယ်နဲ့လာပေးသလိုငါသက်ဆံအောင်လည်းမင်းကိုယ်နဲ့နာပေးတာငါတို့ချင်းဘုငောက်တာဘာလို့ညီကိုတော့ဘလောက်တိုက်ကကြဟမ်ဟဲ့ငါလောက်စားလာတဲ့တသက်မှာအဲ့လိုမထားမှမရှိသူများတော့ဘာလိုက်တောင်းရလဲဆိုလည်းမရှိဘူးကွာမင်းလည်းကြမှာငါကိုပြေးနေတာဟဲ့不要，那不用了。我这个房子刚好来。地瓜我看来，不然我都不叫，谁给谁去吃呀？给。哎，你变味的嘛的呀？给朋友们吃点了。好的。给我看那边。ပုံနေရလည်းပြိတာဒုက္ခပါပဲငါသမီးလေးရတော့လေယူဆိုရလည်းတမအရင်ကအကြောင်းနဲ့ရှာမှာပဲနော်အဲ့နေရဲ့တို့ဆိုတဲ့ကောင်သွားသွားရလားမသိဘူးမောခင်ရဲ့အခုဖြစ်တာသူ့တူမလေသူမသွားပဲနေပါမလားဘလို့ဒုက္ခရောက်နေမှမသိတာခင်ရဲ့အခက်အခဲကိုဖြစ်တယ်ဆိုလည်းငါစီဖုံးဆက်ရမှာပေါ့ဟာဟောဖုံးဆက်ဖို့အတွက်ကိုအခက်အခဲဖြစ်နေဘလို့လုပ်မလဲခင်ရဲ့ဟမ်သူဘလို့လုပ်ဆက်မှာလဲခင်ရဲ့လေကဲဒီတိုင်းတိုင်းလို့တော့ဘာမှဖြစ်ဘူးမျိုးရုတ်ထွက်ပြီးတော့တည်နေပါလိစုံကန်းကောင်းမှတင်တာနော်စစ်စင်းစစ်စင်းရှင်မမနေရတော့ပြန်လာလို့ရှင်မတော်စီဖုန်းဆက်လို့ပြောလိုက်နော်မတော်မြင်သွားလိုက်အောင်ဟုတ်ကဲ့ငွေရောက်လို့ပဲမင်းမြင်နေအောင်ကွာဟမ်အဲ့ဒီရဲ့ငွေရဲ့နောက်ဘယ်တော့အန်ရရှိတော့မင်းမသိဘူးလား
လောလောဆယ်ကြောက်ကြည့်ဒီကောင်မလို့ခံစားနေရအဲ့ငွေရှောင်းပါအာဘုကောင်မကြီးဆက်တယ်သူ့ပြုဆက်တယ်တဲ့ဖုန်းကပ်ကိုဒီကောင်ဆိုရင်ဘုကောင်ဘုံတော့ချရတယ်အဲ့ဒါဆိုလို့ရှိရင်ကလေးဘုံမှာထားပါလောလောဆယ်တော့နောက်တော့ပဲငွေစားထားပါဒီတော့ပါဟိုဘက်နေတာဟိုဘက်ဟာလေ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 ာအော်တော့ရှိတယ်ကောမင်းအော်တော့တောင်းထားလို့ပြချိန်ပြနေကြအာမခံစားပြအဲ့လိုခံစားလို့လေမင်းတတလုံးခံစားသွားမယ်ကွာဘာလို့ဘာလို့ဘာလို့သူတို့ပြောလာတာဘာလို့ရောတမီးလေးတော့ဒုက္ခရောက်နေပြီနဲ့ဒီပိုင်းမဆိုင်ရင်ဘူးလို့ဆိုနေရဲ့ပြည့်နဲ့တွေ့နေတော့ဘူးထင်တယ်။ဒီနေ့တွေ့နေပြီဆိုလဲသူတို့စီဖုန်းဆက်ရမှာပေါ့အခုချိန်မှာဖုန်းဆက်နေတာသူများတို့ခုဖြစ်နေလားမသိဘူးနော်။အော်နေရလဲဟာအရန်ကိုစိတ်ပူတာပဲဟာဒီလိုဒီလဲစိတ်မပူပါနဲ့။ဒီညနေမှာရှာလို့မတွေ့ဘူးဆိုရင်လေငါတငယ်ချင်းဒီရဲ့အုပ်ကြီးအများကြီးရှိတယ်။ငါမရရအောင်စုံလန်းခိုင်းပြီးတို့တရအောင်ရှာပေးမယ်ဟာနော်။အခုဆက်ကြည့်လိုက်ပါ။အမေကဆက်ကြည့်လိုက်ပါ။ကဲပါ။အာတင်ငယ်ချင်းကမင်းလည်းစိတ်အေးထားကြမှာ။အာရဲစိတ်ပူနေတယ်ဟာ။တင်ငယ်ချင်းရေဘာမှစိတ်မပူပါနဲ့။ငါတယောက်လုံးရှိပါတယ်။ငါတပည့်မလေးတယောက်ကိုလည်းငါစုံစမ်းခိုင်းတာလေ။အခုချိန်မှာရဲတပ်ဖွဲ့နဲ့ပူပေါင်းပြီးအပူလွင်လိုက်ရှာမယ်ဆိုရင်ခလေးအတွက်အန္တရာယ်ထိခိုက်မှာဆိုလို့ငါပြောနေတာနော်။အဓိကနေရဲထွက်နဲ့အရင်ဆုံးအဆက်အသွယ်ရဖို့အရေးကြီးတယ်။ဒီကောင်ဗမာရှိတယ်ဆိုတော့ငါစုံစမ်းရမယ်။နားလည်လား။Hello မြန်နိုးခင်ဟုတ်ပါတယ်ကျမမြန်နိုးခင်ပါကျမမြန်နိုးခင်ပါစင်မကောင်းပါဘူးမြန်နိုးခင်တို့တတ်မှတ်ရတဲ့အချိန်ကြုံလွန်သွားပြီဖြစ်တဲ့အတွက်မင်းနဲ့မင်းသမီးလေးဒီဘဝမှာပြန်ဆုံစရာအကြောင်းမရှိတော့ဘူးမင်းစင်မကောင်းမှုဖြစ်ပါနဲ့မင်းရဲ့သမီးလေးအလောင်းကိုအခုပဲငါတို့ကောင်းကောင်းမွန်မွန်တချို့ပေးပြီးလာမင်းရဲ့သမီးလေးကောင်းတာသူကြည့်လားပါလေဟွာHello Hello Hello ဘာတူလဲဘာတူလဲဘယ်ရောက်ဖုန်းလဲသမီးလေးသမီးလေးကိုတချို့လိုက်ကြပြီဖြစ်နိုင်မဖြစ်နိုင်ဒီကောင်လေးရဲ့လက်ခွက်ပဲဖြစ်ရမယ်ဘာမှမဖြစ်ပါဘူးမြန်လို့ရဲ့အားနည်းလို့ဖြစ်တာပါအခုကျွန်မအားသေးလေးပေးခဲ့လိုက်မယ်။တကယ်လို့မသက်သာဘူးထင်လို့ရှင်ဖုန်းဆက်လိုက်လေ။ကျွန်မဖုန်းနံပါတ်ပေးခဲ့နော်။ကျေးဇူးတင်ပါတယ်ဒေါက်တာ။ဒီစီဆက်မလေးပို့ပေးလိုက်ရအောင်။ဟုတ်ကဲ့။ခွင့်ပြုပါနော်။ဆက်ပါကျွန်မ။ဘာသမီးလေးကိုတတ်လိုက်ကြပြီမြစ်ဆာ။အာရငါပြစ်တယ်ငါပေါ်ရောက်ရလို့အခုလိုဖြစ်သွားတာမင်းပြစ်တယ်မဟုတ်ပါဘူးဟာနာနေတော့ပြစ်မတင်ပါဘူးငါသမီးလေးနဲ့ငါနဲ့ကဲအောင်
ဒီလောက်ဒီပဲဆုံးဖို့ပါလာလို့နေမှာပေါ့ခင်ဗျာနေမူပါနဲ့ဟာနေငူနေတော့ငါမကြည့်ရဘူးဟာငါငူပြရစီရစေငါငူပြရစီငါသမီးလေးဖြစ်မဲ့အစားငါပဲဖြစ်လိုက်ပါတော့ဟာသူ့ဖေတော့လည်းအသက်ခံရတယ်အခုသူလည်းအသက်ခံရတယ်သူတို့ရဲ့အဖြစ်ကတော်တော်ဆိုးပါတယ်ဟာမာလေးသူတို့တော့စိတ်မကောင်းပါဘူးခင်အဲ့ဒီတရားခံမျိုးအများဆုံးမပြောင်းမကြိုးစားပြောင်းမယ်ဟာမောက်ကင်နေချမ်းမရတဲ့ကောင်းတော့မဟုတ်ဘူးခင်အဲ့ဒီတမန်တော်အိတ်လိုက်ပါလားအားရှိတော့ငါမအိတ်ချင်ဘူးအဲ့လိုလည်းပြောမှာမဟုတ်ဘူးဒီလိုလည်းပဲဟုတ်ပါမလားနေရလဲဒေါက်တာအနေကိုပြောသွားတယ်လေနေအာနေလို့ဘူးလို့ဖြစ်တာတဲ့။ဘာဖြစ်ဖြစ်အားရှိတော့အောင်နဲ့အိတ်လိုက်ပါ။ပြီးတော့လေနေသမီးလေးအတွက်မတော်ကုစုကောင်းမှုတွေလုပ်ပေးအောင်မယ်လေ။နောက်ကဲ။ဖေးလေးမောင်နဲ့အားပေးလိုက်တော့ငါစကားနားတော့ပါ။နောက်ကဲနော်လေးနဲ့ပြောကိုမြက်ကိုမြက်ဒဏ်ရာတက်တာသွားပြီလားဟင်အေးငါဒဏ်ရာတက်တာသွားပြီဟာလေးနဲ့နင့်ကပြောရစီပြောလေကိုမြက်အခုဖြစ်နေတဲ့အမှုနဲ့ပတ်သက်ပြီးတော့ခွင်းဆက်တစ်ခုရထားတယ်လေခွင်းဆက်တစ်ခုဟုတ်တယ်လေအဲ့ဒီခွင်းဆက်ကဘာလဲဆိုရင်နေရထွက်နဲ့ပတ်သက်နေနေရထွက်နေရထွက်ဆိုတာဘာတူလဲကိုနေရထွက်ဆိုတာဒီမျိုးရဲ့အချမ်းသာဆုံးစင်းဝင်ဦးကမောင်လွင်ရဲ့ညီလို့ပြောတယ်။သူခုပဲရောက်နေလေ။သူပြောင်းနေတယ်လင်းတယ်။အဲ့ဒီနေရထွဆိုတဲ့ကောင်နဲ့ပတ်သက်ပြီးတော့နည်းနည်းကိုယ့်ကိုစုံစမ်းပေးလိုက်။စိတ်ချပါကုမြတ်။လင်းနဲ့အမြင်ဆုံးစုံစမ်းပေးပါမယ်နော်။ကောင်းပြီကောင်းပြီ။ဟိုတရင်ထူတာနဲ့အကိုရှိကိုဖုံးဆက်ပေးနော်လေးတာ။စိတ်ချပါကုမြတ်ရဲ့လင်းနဲ့အမြင်ဆုံးဆက်လိုက်ပါမယ်နော်။没有不走不走了咱俩我那时候你可不要吧我那然后谁开门对他给我看过开花了开哪里真的我呀真的对他还去比赛去了给后爸比管后爸比哎我那时候你可不要后爸妈来要你要表达古巴妈嘞就不行啊别弄啊快乐哎你的蜜流也没睡开的那吧呗你也就你就忙了呀古巴又都在他这开的那吧呗ဟုတ်ကဲ့လို့ပါတော်ရောက်ပါလားတော်ရစ်စတာလည်းနေရထုတ်ဟုတ်ပါတယ်ပြန်ပြန်အေးပြစ်ဒီအတွက်ငါအခုခံနေရပါပြီတမီးလေးကိုရောက်ခဲ့ပါနော်ငါတမီးလေးကိုခဲ့ရမယ်ဟုတ်လားသမီးလေးနေရောက်မှလို့သိပြီ။နေရောက်မှလို့ကောင်းလေးလက်ချက်နဲ့သိပြီ။
မသိသေးပါဘူးမသိသေးပါဘူးသူတို့အမီလေးကိုတပတ်နိုင်အောင်တောင်းစားဖို့အတွက်ကျူစားနေရဟဲ့မင်းတော့မင်းတော့啊大祖妹哈喽林暖啦大妹大妹你看你把这路摸你拿的啊你阿姑路摸你路哦ဖြစ်နေတဲ့ပြဿနာပြီးသွားမှာလေလားနင်အခုလိုငုံနေနင်ကျမကြီးထိခိုက်မှာဆိုလို့ငါပြောနေတာနော်ငါသမီးလေးကိုတွေ့အောင်ရှာပေးပါဘာမှမပူနဲ့ဟာငါတရားလို့နင်ပြီးနားမှာရှိနေပြီပဲသမီးလေးရဲ့အသက်မဆုံးရှုံးသေးဘူးဆိုတာလေနင်လည်းသိထားပြီလေဟာသမီးလေးအန်ဒီရမဖြစ်ခင်သမီးလေးကိုငါတွေ့တာနဲ့မရရအောင်ပါကဲထုတ်ပြီးငါခေါ်လာကြမယ်ဟုတ်လားငါလည်းလိုက်ချင်တယ်อ๋อเทียนเนี่ยไปขึ้นมาเลยนินไล่โหลบลูขึ้นมาเลยอะกูตะมี้เลยောက်นี่ในเนี่ยอันเนียดิชื่อเนี่ยโหกองเนี่ยละแท้มาดีอันเนียกองเนี่ยนอกกูงาบลาที่ไล่เอาหมดเลยสุดางาซินซ้าโหลดองไม่อยากอูว่ะตะเกเรโหลตะมี้เลโหต่วยเนาะงาซุ่นซาซาแกทุบแกอ่ะนินติยะตันนินเลตะดิทาอูเนาะงาด้วยบ้ามาหมกูเนี่ยงาเตี่ยวแท้หมกูงานอกมาเย็ดแผ่ตะแผ่ลงชื่อถูกป่ะလုံးငါသွားတော့မယ်နော်နင်ကငုံမနေနဲ့တော့ကိုကျမ်းလိုက်ကိုပြီးဆိုင်တာဟဲ့ငါစီဖုန်းဆက်အောင်နော်ပြီးပါငါဆက်ပါမယ်ဟာဒီကတိရတာတော့သူဒီနေရင်းမှာပဲရှိရဖွယ်ပြန်ဘာလို့လဲဆိုတော့သူ့ရဲ့ဓပုံတွေကိုအဝင်ထွက်ကိတ်မှာဒီမှာနင်းနေလူချထားတယ်အခုချိန်ကြီးတော့ဘာတိလို့မရဘူးဒီနေရာလေဆရာဆရာနဲ့ไอ้เสียสูแล้วสกายอยู่ไม่พอซ้ํามาเนี่ยอะยินน้องอ่ะเสียหกแค่ไปมากูเสียมาหมดแล้วลีนหน่วยเนี่ยกูญาติเนี่ยอะยินนี้ซုံးเมษวยเตียวเลยไปคล้องเนมาแท้ล่ะไอ้เสียอยู่เมษตาเลยเนาะอ่ะคุณน่ะลีนเนี่ยပြောดูโหดีกองนี้ดีမျိုးมาฉีกုတ်อยู่ပြီးတော့หลุช้าနေကြတယ်ဆိုတော့นายလက်တံอยู่ช้าနေတယ်ဒီกองนี้อ่ะအလုပ်တွေอ่ะလည်းหลุช้าနေတယ်အဲဒါမဲ့တခုတော့ရှိတယ်ลีนเนี่ยအဲတမျိုးလုံးကသူ့လူတွေကြီးပဲဆိုရင်ကိုမြတ်တို့စုံစမ်းတဲ့တဲ့ကဘယ်နည်းနဲ့မှရနိုင်မှာဟုတ်ပြီဆရာ sorry တကယ်ကြီးနည်းနည်းရဟန်းကြီးတောင်းလို့ရလေဒီရင်လုံးကဘလားရမျိုးကြီးပြောတာလက်ထဲကတောင်းလို့ဆိုတော့ဒီကိုတော့အဲဒီကိုခုချိန်မရသေးဘူးကွာအကြောင်းကြားကြားရေမငုံနိုင်ဘူးဆိုတဲ့စကားလည်းရှိသားပဲလေဘာဖြစ်လို့လဲဆိုရင်ဒီကောင်တွေကဖြစ်လောကကြီးမှာလူဝယ်လို့ဖြစ်လာရင်ပတ်ဝန်းကျင်နဲ့ဆက်ဆံဒီကောင်လေးပတ်ဝန်းကျင်နဲ့ထွက်ပြီးဆက်ဆံတဲ့အခါကျရင်ကိုတို့ကစိတ်ရှိလက်ရှိနဲ့စောင့်ပြီးတော့ဒီကောင်လေးမိဖမ်းနိုင်လို့ရည်ကြီးကဲလေးနဲ့တော့ပြီးတော့ကိုတို့ခီးစက်အောင်ယူနေရလဲအင်းင်းနဲ့အလုပ်ကြီးကွက်လောက်ပါတော့ပြောနေရပါဘာလို့လဲဆိုတော့ပါလေမြောက်မနေပါနဲ့
ီကောင်ကတော့နောက်လက်ချုပ်တယ်ဟုတ်လားဟုတ်တယ်အဲ့ဒီတော့ရဲတပ်ဖွဲ့ရနေပြီးတော့အရာကြီးဘောကထွက်လာတယ်ကျွန်တော်ကြားရတော့ဟုတ်တယ်ပြီအဲ့ဒီကလေးမိတဲ့ဒီကောင်တွေကအဲတငယ်ချင်းရှိသားတွေအခုသူ့ယောက်ျားဆုံးသွားလို့သူတို့သားမိနေအောင်တောက်တောက်ရဲ့ငယ်ချင်းတွေပြန်ပေါင်းကြဟုတ်တယ်ဟမ်အဲ့ဒီကောင်ကသူ့ခွင့်နဲ့ပေါင်းပြီးကျွန်တော်တို့ညီကို၃ယောက်ပဲကြောင်းရေလံရှာနေလို့ကြားတယ်နောက်ပြီးတော့နေရဲ့ထုတ်ကအဲ့ဒီကောင်ကျွန်တော်တို့ညီကို၃ယောက်ကြောင်းပြောလိုက်လို့အဲ့ဒီကောင်သိသွားတာသူကနေရဲ့ထောနေရဲ့ထောနင်းတို့ကောင်မျိုးအသိမဆက်ဖဲနဲ့မသိမချင်းပြန်ဆုံးလိုက်တာကျွန်တော်ညီကို၃ယောက်အဖားပဲကူကြာမောင်ငါတို့ညီကိုတော့မမှားဘူးဒီကောင်ကမတည်မကြည်စပ်ပြီးတော့ဆန့်လွတ်လိုက်တာငါတို့မမှားဘူးရစ်တည်တာလူတယောက်ကိုပြင်မှုကျွလွန်ခဲ့မိရင်အဲ့ဒီလူဝင်ချတောင်းမှန်ဖို့အတွက်အသက်ငွေ့ငွေ့ချတာနော်ငါတို့ထမ်းမတော့မိဟုတ်ကောအဲ့ဒီကောင်ငါတို့တပြေလိုက်ထုတ်တယ်ကိုယ်အဲ့လိုကြောတွေဘာဆက်လုပ်ကြဘာလို့ ਆ မှာလဲဒီကောင်ကငါတို့နောက်ကိုလိုက်နေတာဒီကကလေးနောက်ကိုလိုက်အဲ့ဒီတော့ငါတို့ကဒီကလေးကိုအမြန်ဆုံးနည်းနဲ့တဖက်နိုင်အောင်ပို့ဟမ်မပြီးဘူးလားအဲ့တော့ငါတို့အခုပြီးတော့ပြင်ဆင်ကြအောက်လမ်းကနေငါတို့ရုပ်ဖြတ်ပြီးတော့ပြီးသွားဟုတ်ကဲ့တဖက်နိုင်ကရောက်လို့ကိုယ်ဆိုင်တဲ့ချက်ကိုလုပ်လို့ပြောရတယ်ဟာရုတ်ကိစ္စပြင်သွားပြီပေါ့ဟာဟဲ့ဟဲ့ဟဲ့ဘာတို့မလဲဘာမလဲပါလောင်းလားမေးပါတော့အဲ့တော့တော့မေးရတော့ဘာလဲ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 အဲ့တော့ဒီလိုဆိုရင်ရောင်းအောင်ပေါ့ဟုတ်ကဲ့ဗျာတို့ကိုဘာသာပြန်လို့စစ်စစ်နေတယ်ခုလေးဘုံဟုတ်ကဲ့တော်မီလေးနောက်လည်းလိုက်တော့ခင်ဗျာခင်ဗျာဘယ်လိုလဲခင်ဗျာခင်ဗျာဘာလို့လဲကျောင်းကားပဲနေတယ်ငါအမေရောက်ပါငါတော်မီလေးငါအသက်သေးချင်းသေးပါသေးငါလိုက်ပါပဲတကယ်ဟာဆိုတဲ့နေတော့ပဲဆင်းလို့ရတယ်ကမီးလေးကိုလေငါမရကြအောင်ဘာရှာပြန်ပေါ်ဘူးဘူးတော့ဘူးတော့ပြန်ငယ်တဲ့လောက်ကိုပြန်ပဲနိုင်ရတော့အဲ့ဒီတော့ဘာလို့မပါအောင်လဲလောက်ပါအောင်လားဒီကောင်ငောင်းတော့ဆိုင်ဟုတ်ဟုတ်တယ်ဒီကောင်ပြောက်တယ်မဟုတ်ကလေးပြောက်တယ်ဒီကောင်နိုင်ရုံးထွက်လာတော့ဟုတ်ဒီကောင်တိုက်ကနာပါတော့ကွာဟုတ်ကလေးတို့ဒီဒီခေါ်လာပြီမှာဘာလို့အဲ့ဒါကြောက်လို့ပြောဒီလေလောကကြီးမှာဘယ်အရာမှအလကားမရဘူးလို့ဒီသဘောပေါက်ဘူးဒီပါဦးကိုဒီတစ်ခေါက်ဒီကောင်းဒီရဝေဘော့တောင်းမယ်လို့ခင်သာငါငုံမတို့ဒီကောင်းနဲ့ပြန်ပေါင်းဖို့လုပ်နေတယ်အဲ့ဒီကောင်း
်ဒီငါတို့ရဲ့စီပေါ်ရေးကိုဆက်ပြီးအောင်နှုတ်ဒီကောင်းနေသူတို့ခင်ရောက်ဖို့ရှိတဲ့စီးစိမ်တော့ပြန်ရောက်ပေးမယ်ကွာမမငါမကြည့်နဲ့အဲ့ဒီကိုရပ်လို့လုပ်မယ်ခလေးလေးရဲ့အသက်ကသူ့မိအတွက်ဘာနဲ့မှတံမိုးဖြတ်လို့မရဘူးအေးအဲ့ဒါလိုပဲငါ့ကိုစီးပွားပြောင်းလှုပ်သွားတဲ့ကောင်ရဲ့အသက်ကလည်းငါ့အတွက်ဘာနဲ့မှတံမိုးဖြတ်လို့မရဘူးအဲ့တော့ကိုရဘာဆက်လို့နာအဲ့ဒီကောင်ရဲ့လေချောင်းသွေးကိုတောက်ချင်တယ်။အဲ့အောင်။ဘွဲစောပြောလိုက်။ခလေးရောက်မှစီစဉ်ပြတ်တယ你家的吧啊那明天就能把这个来明天老妈妈出去马路铺下的铺下的有够比较谁谁没面的哎那明天就对比来哎老弟的送餐路面的有吧大妹马路铺的送餐压的老古了那明天就铺下的呢是对拉路的可留着拉麦的有的ဒါမဲ့တခုတော့ရှိတယ်။ငါတို့အဖွဲ့ဒီနယ်ကိုရောက်နေမှန်သိလို့ဒီကောင်တွေလစ်ပြေးသွားတာပဲဖြစ်မယ်။ဒုက္ခပါပဲ။သမီးလေးသူတို့တမယာတက်လိုက်ပြီလားမသိဘူး။ဟာတကယ်ချင်းလည်းအတိတ်ပဲမရှိတာပဲ။ဘာဖြစ်လို့ရှောက်တွေးနေရတာလဲ။ဒီကောင်တွေရည်ရွယ်ချက်ကခလေးကိုရောင်းစားဖို့ရည်ရွယ်ချက်ရှိတာလေ။ခလေးကိုတတ်တော့မတတ်လောက်ပါဘူး။ဒါမဲ့ဒီကောင်တွေခလေးကိုတစ်ဖက်နိုင်ငံကိုရောင်းမစားခင်သမီးလေးကိုအမြန်ဆုံးရှာတွေ့နိုင်အောင်ငါတို့ကြိုးစားရမယ်လေ။ကဲတကယ်ကြီးနေမကနေဒီမှာ။ဟယ်လိုနေမြဆန်ဆိုရဲရဲဟောင်းပြရော။ဟုတ်တယ်ငါပဲမင်းမကြည့်ဘူး။လောလောဆယ်တော့ကွာခလေးကိုကျူးမီးစောင့်ရှောက်ထားတယ်။တော်နေပါအောင်ငါတို့သမီးလေးပဲမှာလဲငါတို့သမီးလေးငါလက်ထဲမှာရှိပါတယ်ဘာမှဖြစ်ပါဘူးအဲသားသမီးတယောက်လူပြုစုစောင့်ရှောက်ထားတယ်အရာမယွန်းစရာဘူးကွာဟုတ်ကဲ့ကဲကောင်းပြီလေမင်းတို့ဘမှာရှိလဲမင်းတို့ရှိတဲ့နေရာကိုငါလာခဲ့မယ်ဟာလာပါဘောကွာမင်းတို့လာစေချင်လို့လဲမင်းစီကိုတေမင်းခေါ်တာပို့လိုက်တာဘောကွာဖျောက်စကားတွေအပူကြီးပြောမနေနဲ့ဘာလဲကွာမင်းငါစီပို့တယ်တေမင်းခေါ်တယ်အေးဟုတ်တယ်တေမင်းခေါ်တယ်မင်းစီကပို့လိုက်တယ်ဒီမှာဟဲ့မင်းတို့အတွက်အဲ့ကလေးကဘလို့ရေးကြည့်လဲဆိုတော့ငါသိတယ်။အေးမင်းတို့ကဒီကလေးကိုဒီစီအောင်လိုက်ခေါ်ရဲဆိုတော့မင်းတို့အတွက်တိတ်ကိုတံမိုးရှိလို့ပြင်ပါမယ်ကွာ။ဟဲ့လူသက်ချောင်းဘလို့တံမိုးရှိတယ်ဆိုတာမင်းတို့လိုကောင်မျိုးတွေမှာနားမလည်တာ။ငါသိတယ်တိတ်ကိုသိတယ်ဟဲ့လူကျဘလို့တံမိုးရှိတယ်ဆိုတာဒီမှာမင်းတက်ကောင်ငါအတွက်ဘလို့တံမိုးရှိဆိုတော့မသိရမှလား။ဘာကွာ။ကျောင်းမင်းရှင်းရှင်းပြောတမ်းရအောင်။မင်းတို့ဘာမှရှိလဲမင်းတို့ရှိတဲ့နေရာကိုငါကူးချက်ချင်းလာခဲ့မယ်ကဲပြောအေးမင်းလာမှာတော့မရဏတောင်ချောင်းမင်းလာခဲ့ဒီမှာဟဲ့မင်းရဲ့အသက်ကိုဖို့လှလှလေးနဲ့တည်ထဲလာခဲ့မင်းရဲ့အသက်နဲ့ကလေးအသက်နဲ့ကဲမှာငါဆောင်နေမယ်ဟဲ့ဟယ်လိုဟဲ့ဟယ်လိုအားရတယ်။သမီးလေးကလေးကသမီးလေးကမာရတယ်။သမီးလေးရှိရတယ်။ဘယ်လိုမှမတော့ဘူး။သူတို့ငွေမတော့မအောင်ပါ။သမီးလေးအတွက်နဲ့ငါတက်လဲမယ်။သမီးလေးအတွက်နဲ့နေတယ်လဲရမယ်။ဟုတ်လား။ဟုတ်တယ်တကယ်ကြီးငါသက်ကအရင်ကြည့်ပါဦးနင်းနေကနေတက္ကသိုလ်ကျောင်းကိုတက်ခဲ့တယ်နင်းပေါ်မှာငါတန်ရုံးစဉ်ရှိခဲ့တယ်တန်မိုးထားခဲ့တယ်ချစ်ခဲ့
Jauh ni bilu wujud ada kacau. Mereka ini orang jahat. Aku ini bukan. Selesa. Aku lu biar dulu aja. Nah, ni nombi tahu. Ada yang tu bersih ni. Kami dengan ni. Kali dua ngah tak ku bisa. Ini dah musim ni.你那，你那。
จิตุตมะเจ๋งเลยว่าไอ้กุญเนี่ยลิ้นเนี่ยรู้สึกแค่ไล่ตัวอย่างเนาะก็ไม่เลยเนี่ยสันง่าโอ้โหยอมเลย ผมเสร็จแต่ไม่เพ่นเลยเนาะใส่จ๋าว่ะเกนนี่บลูอกูญีเว้หลุๆบลูอกแค่ๆမျိုးเว้ตุ่ยๆနေငါစီကိုဖုံးဆက်လိုက်ပါမြတ်စွာဘုရားပြောလေเกนဘာပြောခြင်း ยาๆได้ด้วยเจซุติมาเลยอ่ะน่ะว่าได้กินนี่แหละงานเนี่ยเกี่ยวกับแม่หลุยมาหมดอ่ะถ้าสมมาตั้วเราเนาะ Bye-bye.